အားလုံးပဲမင်္ဂလာပါ Baby Mind Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုလိုဘာမှမတေချာမရေမရာဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကကိုယ့်ကိုယ်ကိုတိုးတက်အောင်လုပ်ဖို့ခရင်နေတတ်ပါတယ်အထူးသဖြင့်ကတော့စိတ်အခြေအနေပေါ့အလုပ်တာလုပ်နေရပေမဲ့မျောလင်းချက်တွေပျောက်နေတာရီမှန်ချက်တွေကုန်ခန်းနေတာလုံးတလောင်းအဖက်မတင်နေတာမျိုးတွေပေါ့တကယ်တော့ကျွန်တော်တို့ကအရာရာကိုပြောင်းလဲယူလို့ရပါတယ်ဒီကြောင့်ရလေးနဲ့ပတ်သက်ပြီးတော့ဒေါက်တာဖြိုးတီဟာရေးသားထားတဲ့အရာရာကိုပြောင်းလဲယူလို့ရပါတယ်ဆိုတဲ့ဆောင်းပါးလေးကိုပြန်လည်ပြီးတော့မျှဝေပေးခြင်းပါတယ်ဒီဆောင်းပါးလေးကဆရာရဲ့ Facebook page ကနေပြန်လည်ပြီးတော့မျှဝေထားတာပါဒါကြောင့်မလို့ပို့ပြီးတော့တိတိကျကျသိခြင်းနဲ့ဆိုရင်ဆရာရဲ့ page လေးမှာပြန်လည်ပြီးတော့ဖတ်ရှုနိုင်ပါတယ်ဆိုတော့ကျွန်တော်တို့စီစဉ်လေးကိုဆက်လိုက်ရအောင်ပါတကယ်တော့အရာရာကိုပြောင်းလဲယူလို့ရပါတယ်။ဒါပေမဲ့အရာရာကိုပြောင်းလဲယူဖို့ဆိုလို့ရှိရင်ဘဝမှာအခြေခံအဖြစ်ဒီ mindset နှစ်ခုတော့လိုအပ်တယ်ပေါ့။နံပါတ်1 mindset ကတော့ငါကအပြုတ်လောက်ခံတားကောင်း fitting တရားမဟုတ်ဘူး။နောက်တစ်ချက်ကကြတော့ဘယ်အရာကမှအတိမဟုတ်ဘူး။ပြောင်းလဲနိုင်တယ်။ဆုတ်ယုတ်သွားနိုင်တယ်လို့တိုးတက်လာအောင်လည်းလုပ်လို့ရတယ်ဆိုတာမျိုးပေါ့။ဒီ mindset နှစ်ခုကတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင် group mindset လို့လည်းပြောလို့ရတယ်။အဲ group mindset ရဖို့အတွက်အရေးအကြီးဆုံးကဏ္ဍ6ခုကိုဆက်လက်ပြီးတော့မျှဝေပေးခြင်းပါတယ်။နံပါတ်1ကတော့လေ့လာသင်ယူမှုပါ။ဥပမာအင်္ဂလိပ်စာလေ့လာတဲ့အခါမှာအကြီးမားဆုံးအတားအဆီးကဘာများဖြစ်မလဲပေါ့။တချို့ကကြောက်ရလဲပတ်စံလို့ထင်ကြတယ်။တချို့ကကြောက်တော့ငါ့ကိုသင်ပေးမဲ့လူမရှိဘူး။သင်ပေးမဲ့သူသာရှိလို့ရှိရင်ငါမြန်မြန်ဆန်ဆန်တက်မယ်လို့ထင်တယ်။ဒါကလည်းမနေ့တော့မနေ့ဆိုပေမဲ့ 100% ဒီမမှန်နိုင်ဘူးပေါ့နော်အဓိကပြဿနာကဘာလဲဆိုတော့မားမာကိုကြောက်တာရေးရပြောရမှာကိုရှက်တာပါဘာလို့လဲဆိုတော့ကျွန်တော်တို့ကျောင်းပညာရေးမှာအင်္ဂလိပ်စာကိုနှစ်ပေါင်းများစွာသင်ခဲ့ကြရတယ်ဒါပေမဲ့လည်းကျွန်တော်တို့တွေကောင်းကောင်းမပြောနိုင်ကြဘူးကောင်းကောင်းမဖတ်နိုင်ကြဘူးကောင်းကောင်းမြင်နိုင်ကြဘူးအဲ့လိုဖြစ်ရခြင်းရဲ့အဓိကပထမဆုံးအချက်ကတော့မားမာကြောက်တာပါအဲ့တော့ဒါကိုအသေးစိတ်လိုက်စဉ်းစားနေလို့ရှိရင်ဘာထပ်ပြီးတော့သွားတွေ့ရလဲဆိုတော့ငါကဘာသာစကားနဲ့ပတ်သက်လို့ရှိရင်ပါရမီမပါဘူးလို့ဘလို့တင်းတင်းတက်မှာမဟုတ်ဘူးလို့စက်ထားတဲ့ focus တွေကလည်းမမှတ်မိတော့တာတည်ကြတယ်ငါမှ talent ပါမလာဘူးလို့ပေါ့ဆိုလိုတာက language skill တစ်ခုနဲ့ပတ်သက်လို့ရှိရင် fixed mindset ရှိနေတာပါတကယ်ကဒီလုံထောက်အောင်စူးစမ်းမှုမလုပ်ရသေးတာကိုအဲ့ဒါကိုသွားပြီးတော့မစဉ်းစားဘဲနဲ့ငါကတော့လုံးလို့မရပါဘူးกว่าဆိုပြီးတော့ကိုကိုကိုဖစ်လုပ်လိုက်တာပါအဲ့တော့အဲ့လိုမျိုးတွေကောက်ချက်မချခင်ပါအရင်ဆုံးပြန်စဉ်းစားကြည့်ရမယ့်အရာရှိတယ်အဲ့ဒါဘာလဲဆိုတော့တနေ့ကိုငါဘယ်နှစ်ရီလောက်လေးလာဖြစ်နေတာလဲဘယ်နှစ်ရက်ဘယ်နှလားဆက်တိုင်လှုပ်ကြည့်ပြီးပြီမို့လို့ငါကတိုးတက်ဖို့ငါမှပါရမီမပါဘူး talent မပါဘူးလို့ပြောနိုင်ရတာလေပေါ့အဲ့တော့ကိုကိုကိုfit mindset လောက်တော့မယ်ကိုကိုကြက်ကြက်လောက်တော့မယ်ဆိုလို့ရှိရင်ဒီအချက်တွေကိုစဉ်းစားသင့်တယ်ပေါ့အဲ့တော့အမှန်တော့ဒီ fit mindset ကြောင့်သာကိုကိုကိုပြန်တားဆီးနေတယ်လို့ဖြစ်နေတာပါရမီမပါတာမဟုတ်ဘူးဒါကြောင့်သတိထားမိတဲ့လောက်ပြောရလို့ရှိရင်အင်္ဂလိပ်စာကျွမ်းကျင်သွားတဲ့သူတွေကဂျပန်စာတရုတ်စာကိုရီးယားစာပြင်သစ်စာထပ်တင်လဲရကြတယ်အင်္ဂလိပ်စာမှာပါရမီမပါလို့ဆိုပြီးတော့လက်လျှော့လိုက်တဲ့သူကဂျပန်စာပြောင်းတင်လဲမရနိုင်တာမျိုးရှိနိုင်နေပေါ့ကိုရီးယားဘာသာစကားကိုသွားတင်လဲဒီလိုဖြစ်နေပုံများတယ်အလုံးလုံးနေနဲ့တက်သွားတာမျိုးထက်တေချာစနစ်တကျသင်ယူတာကိုဆိုလိုတာမျိုးပေါ့နော်အဲ့တော့ဘာလို့လဲဆိုတော့ဒီ mindset ကအဓိကပြဿနာဖြစ်နေလို့ပါမြင်တောင်ဥမာပေးလိုက်ပြီမဲ့တခြားပညာရက်တွေကိုချိန်ထိုးစဉ်းစားကြည့်လို့လည်းရနိုင်ပါတယ်ဒါကိုမပြောင်းလဲနိုင်တဲ့ရွေးကတော့လေ့လာသင်ယူတဲ့နေရာမှာလက်လျှော့လွယ်လဲလို့ဖြစ်နေမှာပါပဲစကီးတွေလည်းပါတာပေါ့ဥပမာအကားတင်တာတွေဂီတာသီးတင်တာတွေချက်ထူတာတွေဟင်းချက်တာအကုန်လုံးလေ့ကျင့်ရတာကြီးပါပဲမြန်တာနဲ့နေတာပဲကွာပါတယ်မတင်မဲတက်တဲ့သူမရှိသလိုစနစ်တကျလေ့ကျင့်ပါရက်နဲ့မကျွမ်းကျင်တဲ့သူဆိုတာလည်းမရှိပါဘူးဆိုတော့ကိုကိုကို mindset တစ်ခုချတော့မယ်ဆိုလို့ရှိရင်ငါကမလုံနိုင်ပါဘူးကွာလို့တွေးတော့မယ်ဆိုလို့ရှိရင်ငါဒါနဲ့ပတ်သက်ပြီးတော့ဘလောက် consistency ရှိရှိလေ့လာပြီးပြီလဲဘယ်နှရဲကြာကြာလေ့လာပြီးပြီလဲဘလောက်ကြာကြာလေ့လာပြီးသွားပြီလဲဆိုတာအရင်ဆုံး sensitive ဖို့လိုပါတယ်
နံပါတ်2အချက်ကတော့ဘဝအောင်မြင်မှုဆက်ဆက်ပါမင်းလုံးနိုင်တယ်ပဲထင်ထင်မလုံးနိုင်ဘူးပဲထင်ထင်မင်းမှန်ပါတယ်ဆိုတဲ့ဟင်နရီ4ရဲ့စကားအတိုင်းပဲကျွန်တော်တို့ကကိုယ့်ကိုယ်ကိုခွင့်ပြုတဲ့လောက်ပဲတူတက်ခွင့်ရှိပါတယ်ကိုယ့်ကိုယ်ကိုပေးတဲ့နေရာမှာပဲနေကြရတာပါငါကအသုံးကိုမကျဘူးငါမိဘတို့ကလည်းစင်ရတော့ငါလည်းဒီလောက်ပဲပေါ့ဒီလိုဘဝမျိုးငါကတော့ဘယ်တော့မှရမှာမဟုတ်ဘူးအဲ့လို fit mindset ရှိတဲ့သူတွေကဒီလိုတွေ့ရတွေ့တတ်ကြပါတယ်အဲ့ဒီအခါကိုရှိမှရှိနေတဲ့အခွင့်အလမ်းတွေကိုကိုမမြင်တော့တာဒါမှမဟုတ်သူများလာယူသွားသည့်အထိထိုင်ကြည့်နေမိတာတွေဖြစ်တတ်ပါတယ်နောက်တစ်ချက်နံပါတ်3ကတော့ကိုကြီးကိုသေး personality ပါပြောင်းလဲနိုင်တဲ့အရာတွေထဲမှာ personality လည်းပါတယ်ခက်ထန်တဲ့သူကနုံညံ့လာလို့ရတယ်လို့စိတ်ပျော့နေတဲ့သူကလည်းပြတ်သားတဲ့သူဖြစ်လာလို့ရပါတယ်ပဝင်းချင်ခေကာလဒါတွေအပေါ်မှာမူတည်ပြီးတော့မတိမတာပြောင်းလဲသွားတာတွေရှိသလိုကိုဟာကိုလည်းရည်ရွယ်ချက်ရှိရှိပြောင်းလဲနေလို့ရပါတယ်ဒါဟုတ်ပဲတချို့လူတွေကကိုယ့်ကို fish mindset လောက်ထားပြီးတော့ငါစိတ်ကကြီးတယ်မရဘူးဒါဆိုဒါပဲဆိုတာမျိုးတွေငါကဒေါသကြီးတဲ့အထဲမှာပါတယ်ငါဒေါသကိုမလျှော့နိုင်ဘူးဆိုတာမျိုးတွေကိုယ့်ကို fit လောက်တက်ကြပါတယ်တချို့တွေကပြောင်းလဲကျင်တယ်လို့ပါဇက်ကပြောနေပြီမဲ့တကယ်မပြောင်းလဲကြဘူးပေါ့ဟုတ်မှာငါဒေါသတွေလျှော့ကျင်တယ်ဒါပေမဲ့ငါစိတ်ကမရဘူးဆိုတာမျိုးလေဒါပေမဲ့ကိုဒေါသထွက်တာကိုထိန်းချုပ်နိုင်အောင်ကိုဘယ်လောက်ထိစူးစမ်းပြီးပြီလဲဆိုတာမျိုးကြတော့မရှိရပါဘူးဆိုလိုတာကဒါမျိုးကိုပြောတာပါနံပါတ်၄အချက်နေတဲ့ကတော့စိတ်တန်ရှင်ရေး mental hygiene ပါကြားလဲကြားဘူးကြားမှာပါပြောလဲပြောဘူးကြားမှာပါငါကဒေါသကြီးတယ်မရဘူးငါအစွဲလန်းကြီးတယ်လူဆိုမှတော့မနာလိုသေးရှိတာကြီးပဲပေါ့တကယ်တော့ဒီစကားတွေကလည်း fit လောက်ထားတဲ့အရာတွေပါအဲ့လိုလောက်ထားတဲ့အခါမှာကြတော့အဲ့ဒီစိတ်အညစ်အကြေးတွေလျော့သွားအောင်ဘာအားထုတ်မှုမှမလုပ်တော့ဘူးမှန်ပါတယ်လုံးဝမရှိတော့အောင်လုပ်ဖို့ခက်တယ်ဆိုတာမှန်ပါတယ်ဒါပေမဲ့ဒါကမဖြစ်နိုင်တဲ့ကိစ္စတော့မဟုတ်ပါဘူးဘလို့ပဲဖြစ်ဖြစ်တေချာတာကတော့လျော့သွားအောင်လုပ်လို့ရတယ်ဆိုတာပါပဲတတိယဝရိယရဲ့မတားနိုင်မှုရဲ့မိမိကိုယ်ကိုမိမိဝေဖန်ဆန်းစစ်မှုတွေဒါတွေသာမှန်မှန်လုပ်သွားမယ်ဆိုလို့ရှိရင်ဖြစ်နိုင်ပါတယ်တရားဓမ္မမှာလည်းပါရမီပါတာမပါတာမရှိပါဘူးကြိုးစားအားထုတ်မှုကလာပို့ပြီးတော့အဓိကကြတာပါနောက်နံပါတ်5အချက်ကကြတော့စိတ်တန်ရာတွေဖြစ်တဲ့ mental trauma ပါစိတ်တန်ရာတွေနဲ့ပတ်သက်လို့ရှိရင်နှလန်းသွားပြီးတော့အရေးကြီးတယ်နံပါတ်1ကစိတ်ဓာတ်ရရှိတဲ့သူတွေကိုနားလည်မှုပေးရမယ်စိတ်ဓာတ်ရရှိတဲ့သူကိုယ်တိုင်ကလည်းငါ trauma ရှိနေတယ်လို့ဆိုပြီးတော့အမြင်အကြောင်းပြနိုင်မယ်အစားအဲ့ဒါကိုကုစားနိုင်အောင်တက်နိုင်တဲ့များအားထုတ်ကြရမယ်ပေါ့နားလည်မပေးနိုင်ရင်နားလည်ပေးတဲ့သူမရှိရင်ကုစားရတာခက်ပါတယ်နောက်ပြီးတော့မကုစားဘူးဆိုလို့ရှိရင်ကြာရင်လည်းကြာရှည်နားလည်မှုပေးနိုင်ဖို့ကခက်သွားပြန်ရောဒါကြောင့်မို့လို့အဲ့ဒါကလည်းနှလန်းသွားပါလူနည်းပေါင်းစင်းကြရယ်ဆိုပါစို့တယောက်က trauma ရှိနေတယ်နောက်တယောက်ကနားလည်ပေးထားတယ်ဟုတ်ပြီသူ့မှာတော့ trauma ရှိနေတယ်ဆိုပြီးတော့အဲ person A ကနားလည်ပေးထားတယ်ပေါ့အဲ့အချိန်မှာ person B ကငါမှာ trauma ရှိတယ်ဆိုတော့ဟာကြီးကိုမပြင်မဲနဲ့ဒီအတိုင်းပဲဆက်သွားနေလို့ရှိရင် person A ကကြကြနားလည်ပေးဖို့ဆိုတာခတ်သွားပါလိမ့်မယ်အဲ့ဒါကြောင့်မို့လို့အပြန်အလှန်ပေါ့နားလည်ပေးတဲ့သူလည်းရှိရမှာဖြစ်တယ်လို့ကိုယ့်ကိုနားလည်ပေးတာကိုအားအဖြစ်ယူပြီးတော့ကိုယ့်ရဲ့ trauma ကိုပြောင်းအောင်ကုစားရမှာပါဒီလိုမျိုးဆိုလိုတာပါအဲ့တော့အဲ့လိုမျိုး trauma ကိုကုစားဖို့ဆိုလို့ရှိရင် group mindset ကလည်းပြန်ပြီးတော့အရေးကြီးတာပြန်တယ်ဒီတန်ရာတွေရှိခဲ့လို့ဒီလိုဖြစ်နေတာဆိုပြီးတော့တားကောင်လို့ပဲတစ်သက်လုံးနေသွားမှာလားအရှင်းမပြောက်တော့မှရသလောက်ကုစားမှာလားဒါကနေပဲအဆုံးဖြတ်ပြီးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ထင်တယ်ဒီစိတ်တန်ရာကင်းတဲ့သူဆိုတာလောကမှာအတော်ရှားပါလိမ့်မယ်။ဒါတွေကိုဘယ်လိုရှုမြင်တယ်လဲ။ဘယ်လိုရင်ဆိုင်မလဲ။ဘယ်လိုကြင်တွင်မလဲဆိုတာတွေကဒါကွဲပြားသွားတာပါ။စိတ်တန်ရာရှိတဲ့သူကိုဘေးကနေကူညီပေးတဲ့အခါမှာလဲသူ့ကိုတနာစရာတရဝါလို့မြင်နေတာထက်ဒီတန်ရာကနေသူလွတ်မြောက်နိုင်နေဆိုတဲ့အသည့်တနည်းအားဖြင့် group mindset ပေါ့။အဲ့လိုရှိနေဖို့လိုအပ်ပါတယ်။ Face twin လို့ဆက်ဆံပေးနေတာကကူညီရမရောက်ဘူး။ဒုက္ခပိုရောက်စေတာပါ။အဲ့တော့အဲ့လိုပြောမယ်ဆိုရင်ဖက်မိုင်းဆက်ကိုကလည်းတရားတစ်မျိုးဖြစ်လာပြန်ပါတယ်။ဗီဇအရာပါလာတယ်ဆိုတာထက်
ကိုယ့်ရဲ့ငယ်ဘဝအတွေ့အကြုံတွေနဲ့လည်းဆိုင်းနေတတ်ပါတယ်။ကိုကိုအနီးကအုပ်ထင်းသူတွေကိုယ်တိုင်ကဒီလိုစိတ်နေစိတ်ထားရှိတယ်။ကိုကလည်းဒီလိုစကားတွေပြောတယ်ရိုက်ထည့်တယ်။အဲ့လိုနဲ့ပဲ negative level တွေတက်တယ်။ဒီလိုနဲ့ကိုယ့်စီမှာအဲ့ဒီ mindset တွေကရောက်လာတယ်။ဒါတွေကိုသတိမထားပဲဒီတိုင်းဆက်နေရင်တော့ဘဝရဲ့အစိတ်အပိုင်းအားလုံးမှာထိခိုက်ကုန်ပါလိမ့်မယ်။ဒီ fit mindset ကိုပြင်မှုနဲ့ပတ်သက်ပြီးတော့လေThe Secret of Millionaire Mind ဆိုတဲ့စာအုပ်ထဲမှာပြောထားတဲ့အချက်တခုရှိပါတယ်။ကျွန်တော်တို့က reset တွေကိုပဲပြောင်းဖို့ကြိုးစားနေကြတယ်။တကယ်တော့ပြောင်းရမှာက root တွေကိုပြောင်းရမှာပါ။အပင်တစ်ပင်ရဲ့အသီးတွေကိုပြောင်းလဲခြင်းနဲ့ဆိုလို့ရှိရင်အဲ့အပင်ရဲ့အမြစ်ကိုပြောင်းလဲရပါလိမ့်မယ်။အဲ့လိုပါပဲ။ကျွန်တော်တို့ကကောင်းမွန်တဲ့ reset တွေကိုလိုချင်လို့ရှိရင်ကျွန်တော်တို့ရဲ့ mindset တွေကိုပြုပြင်ရမှာပါ။ဒီကလည်းအဓိကဒီအချက်ကိုပြောပြထားတာဖြစ်ပါတယ်။ဆိုတော့နောက်တစ်ချက်ကိုသွားမယ်ဆိုလို့ရှိရင်ဆက်ဆံရေး relationship ပါ သူကလည်းအပေါ်ကတစ်ချက်နဲ့တော်တော်လေးဆက်ဆက်ပါတယ်ဥပမာကိုယ့်ရဲ့ငယ်ဘဝအတွေ့အကြုံတွေကငါကအချက်မခံထိုက်ဘူးလူတွေရဲ့ချစ်ခင်မှုကိုရဖို့ငါဘက်ကပဲအမြင်အားထုတ်ရမယ်ဒီလိုတရားတွေပါလာတတ်ကြတယ်ဒါကိုကုစားနိုင်ရမယ်ပြောင်းလဲနိုင်ရမယ်လို့လည်းမထင်ထားကြဘူးပြောင်းလဲရမယ်လို့လည်းမသိကြဘူးပေါ့အဲ့လိုဆိုတော့ကိုက people pleaser တယောက်ဖြစ်နေတော့မှာလူတကာအချိုက်ကိုလိုက်မယ်လူကကြိုက်တာတွေပြောမယ်နေမယ်ထိုင်မယ်ကိုကိုမန်စာအပြည့်မခံရတာလေးရအစငါရေးတာဗာများမှားသွားလို့လဲဆိုတဲ့အတွေ့အကြုံဝင်နေမယ်အဲ့တော့ head three boundary တခုကဘယ်တော့မှထားလာမနိုင်တော့ relationship တခုဆိုလို့ရှိရင် deep ပို့ဖြစ်လာလေးလေးကိုအနေနဲ့ gain တွေရခက်လေးလေးဖြစ်လာမယ်ပေါ့ဆိုတော့ကိုရဲ့စိတ်တန်ရာတွေကိုကုစားမှဒီတန်ရာတွေကြောင့်ဖြစ်လာတဲ့ကိုရဲ့ personality ကိုပြင်ရပါလိမ့်မယ်မဟုတ်ရင်အိမ်အောင်ရေးတွေမိသားစုတွေမပြောနဲ့အလုံးမှာတော့ကိုကိုကိုပြောအောင်ထားနိုင်မှာမဟုတ်ပါဘူးဒါကြောင့်မလို့ပြောတာအရာရာက face ဖြစ်နေတာမဟုတ်ဘူးကိုစိတ်ဆန္ဒတာရှိမယ်လုံလောက်တဲ့အားထုတ်မှုလည်းလုပ်မယ်ဆိုလို့ရှိရင်ပြောင်းလဲလူလိုရနိုင်ပါတယ်ဆိုတဲ့အသည့်ဆွဆွမြဲမြဲရှိထားဖို့သိအရေးကြီးပါတယ်တဲ့ဆရာရဲ့ဆောင်းပါးလေးကတော့ဒီနေရာမှာအဆုံးသတ်ထားပါတယ်ဆိုတော့ကျွန်တော်တို့ကအချိန်ခဏလောက်ယူပြီးတော့ပြန်တွေးကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့မှာမဖြစ်နိုင်ဘူးမလုံနိုင်ဘူးအစင်မပြေတော့ပါဘူးဆိုပြီးတွေးထင်ထားတဲ့ပြဿနာတွေကိစ္စတွေရှိမှာပါအဲ့ကိစ္စတွေကိုတရားပြန်ပြီးစီစစ်ဝေဖန်ကြည့်မယ်ဆိုလို့ရှိရင်တကယ်မဖြစ်နိုင်တာလားဘာတွေလိုအပ်နေရလဲငါရောဘလောက်အားစိုက်ထုတ်မှုရှိပြီးပြီလဲဒါတွေကိုပြန်ဆန်းစစ်ကြည့်မယ်ဆိုလို့ရှိရင်ကိုကကိစ္စတစ်ခုပေါ်မှာ face လုပ်ပြီးတော့ပဲစိတ်ထဲကြနေရလားဒါမှမဟုတ်တကယ်အခြေအနေမပေးသေးတာလားဆိုတာကိုကျွန်တော်တို့စောင့်ကြည့်တက်ပါတယ်။ကောင်းမွန်တဲ့အရာရာတိုင်းကတော့အချိန်ယူတတ်ပါတယ်။ကိုကစိတ်တည်လုံးနေရလားအချိန်တည်ချာမပေးဖြစ်သေးတာလားဆိုတာလေပြန်ပြီးတော့စမ်းစစ်ကြည့်တက်ပါတယ်။အခုရေတွင်တူပြီးတော့အခုရေကြည့်တော့လို့မရပါဘူး။ဆိုတော့ဒီဗီဒီယိုလေးကနေမိတ်ဆွေတို့အတွက်အကျိုးတစုံတရာအတွေ့အမြင်တချို့ရကြလိမ့်မယ်လို့ညွှန်လင်းပါတယ်။အားလုံးပဲပို့ရွေးလာတော်မူတဲ့ဖြတ်များကိုပိုင်ဆိုင်နိုင်ကြပါစေ။